အားလုံးခရစ်တော်ရဲ့မြတ်သောနာမ၌နှုတ်ခွန်းဆက်တာပါတယ်ကျွန်တော်တို့ရှိတဲ့နေရာကနေပြီးတော့ဒီ online ဝပြုကွက်ချင်းအစပြုမှာဖြစ်ပါပြီဆိုတော့မြင်းမြင်းစိတ်နှလုံးသားကိုတကယ်ပဲပြင်ဆင်ကြပါเนาะနူးညံ့တဲ့စိတ်နှလုံးသားနဲ့ဘုရားရဲ့ဒေသနာနှုတ်ထွက်စကားကိုခံယူဖို့အားလုံးပြင်ဆင်ကြပါကျွန်တော်တို့ခဏလေးဆုတောင်းဆက်ကြရအောင်အဖဘုရားသခင်ဒီနေ့သခင်ခရစ်တော်ထမြောက်တဲ့နေ့၌သခင်ဘုရားကျွန်တော်များတို့ကူကွယ်ရသောအခွင့်အထူးသဖြင့်နှုတ်ထွက်စကားတော်ကိုစင်ကြယ်နှလုံးသွင်း၍မိမိတို့ရဲ့တက်တာကိုဆက်လက်ပြုပြင်ရသောအခွင့်ဘေးသောကြောင့်ယေရှုတင်ပါ၏ကျွန်တော်ကျမတို့ရောက်စီတိုင်းတို့ရဲ့အပြစ်ကိုဆက်လက်ရခွင့်လွှတ်ပါအတ္တကိုတန်ရှင်းစေတော်မူပါအလိုတော်ကိုဝန်ခံ၍ဥဆောင်ရသောတတ္တိရှိရှိလိုက်ဆောင်နိုင်ဖို့မဆာကောင်းချီးပေးပါဒီနေ့ကျွန်တော်တို့ကျမ်းနာမယ်နှုတ်ထွက်စကားအဖဖရားသခင်ကျွန်တော်တို့ရဲ့တက်တာအတွက်အကောင်းကြီးပေးပါကျွန်တော်တို့ရဲ့ယုံကြည်ခြင်းအတွက်အကောင်းကြီးပေးပါအများတကာအတွက်မင်္ဂလာဖြစ်ဖို့အလို့ငါကျွန်တော်တို့ကိုအကောင်းကြီးပေးတော်မူပါကျွန်တော်တို့ရဲ့ဉာဏ်မျက်စိကိုဖွင့်ပေး၍ကျွန်တော်တို့ကိုစကားပြောပါခရစ်တော်မြတ်သောနာမ၌ဆုတောင်းပါတယ်အဖဖရားသခင်အာမင်โอเคကျွန်တော်တို့ဒီနေ့ကျွန်တော်ဆက်လက်ခွန်အားယူဖို့ဝိညာဉ်တော်ရဲ့ပဂရီအကျိုးထဲကနေနံပါတ်1ဖြစ်တဲ့ဝမ်းမြောက်ခြင်းဝမ်းမြောက်ခြင်းကဝိညာဉ်တော်ရဲ့ပဂရီအကျိုးထဲမှာဝမ်းမြောက်ခြင်းမဟုတ်ဘက်ကတော့ကျွန်တော်တို့ချက်ချင်းပြောပြပြီနော်ဒီကနေ့ဝမ်းမြောက်ခြင်းကျွန်တော်တို့ရဲ့အသက်တာထဲမှာဒီဖခင်သခင်ရဲ့ကျေးဇူးတော်အားဖြင့်လူတိုင်းလိုလိုဝမ်းမြောက်ဝူးကြပါတယ်เนาะကျွန်တော်တို့အောင်မြင်တဲ့အခါမှာအထူးသဖြင့်ရန်သူကိုအနိုင်ရတဲ့ချိန်တွေမှာဝမ်းမြောက်ကြတယ်ကောင်းခြင်းမင်္ဂလာခံစားတဲ့ချိန်မှာလည်းဝမ်းမြောက်ကြဝမ်းမြောက်တာကတော့ခက်တာခဏပဲဝမ်းမြောက်တာလည်းရှိသလိုရက်နဲ့လနဲ့ကြာပြီးတော့ဝမ်းမြောက်တာလည်းရှိပါတယ်ကျွန်တော်တို့ဣသေလရဲ့သမိုင်းမှာကြည့်မယ်ဆိုလို့ရှိရင်သူတို့ပင်လယ်နီကိုဖြတ်တိုင်းတဲ့ခါမှာလဲဝမ်းမြောက်ကြတယ်။ဘုရားသခင်ကသူတို့ရဲ့ဆူတောင်းချက်ကိုအပြည့်ပေးတဲ့ခါမှာလဲဝမ်းမြောက်ကြတယ်။သူအထူးသဖြင့်ဆာလံ30ဒီမှာဖတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာတွေတွေ့ရလဲဆိုတော့ဒုက္ခရောက်ပြီးတော့ညမှာဆူတောင်းတာမနဲ့ပြန်ကြတော့ဘုရားကအပြည့်ပေးပြီးတော့ဝမ်းမြောက်ကြတယ်။ကျွန်တော်တို့ဒီလိုဝမ်းမြောက်ခြင်းမျိုးကိုကျွန်တော်တို့ကိုယ်စီကိုယ်စီကလူကြီးလူငယ်ခံစားပူကြရတဲ့ဟာဖြစ်တယ်။ဒါပေမဲ့ဒီမနေ့ကျွန်တော်တို့ဆင်ခြင်ဖို့ကြတော့ဖခင်ကပေးတဲ့ဝမ်းမြောက်ခြင်းဝိညာဉ်တော်အဖြစ်ဖြစ်ပွားလာတဲ့ဝမ်းမြောက်ခြင်းဝိညာဉ်တော်ပဂတိရဲ့အကျိုးဝမ်းမြောက်ခြင်းကိုကျွန်တော်တို့ကြည့်ကြဖို့ဖြစ်တယ်ကျွန်တော်တမန်တော်ကြီးရဲ့တက်တာထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာသခင်ခရစ်တော်လောကမှာအသက်ရှင်တော့ကတရားဟောထွက်ပြီးတော့တောလာလှုပ်ရှားတဲ့ကာလတွေမှာသူရဲ့တမန်တော်ဒီကိုနိုင်ကသူ့နောက်ကိုလိုက်ပြီးတော့မှဒီဝမ်းမြောက်ခြင်းအကြောင်းကိုဘုရားသခင်ဘုရားကဤအမျိုးမျိုးနဲ့တုံသင်နေဆိုတော့ကျွန်တော်တွေ့ရဥမာအဖြစ်ကျွန်တော်တို့ဒီနေ့ဘုရားသခင်ဘုရားကခရစ်တော်ကနေပြီးတော့မှသူ့ရဲ့တမန်တော်အဖွဲ့ဒီကိုမစ်ရှင်အလုပ်ခိုင်းတယ်ဒါပဲမှာကျွန်တော်တွေ့ရလဲဆိုတော့ရှင်လုကာ10ထဲမှာဟမ်ဒီနေ့သူတို့ကလောက်ခမ်းတော့သူတို့တွေကဟာဘုရားသခင်ဘုရားစီပြန်လာပြီးတော့သခင်ဘုရားကျွန်တော်တို့ကအောင်မြင်နေနတ်ဆိုးဝိညာဉ်ဆိုးတွေကတောင်မှငါတို့ရဲ့အမိတ်ကိုနားခိုင်းနေငါတို့အနိုင်ယူတယ်လို့သူတို့လာပြီးတော့ပြောပြီးတော့ဝမ်းသာကြတယ်အဲ့ဒီချိန်မှာခရစ်တော်ကဘာပြောလဲဆိုတော့သင်တို့တွေဟာအဲ့ဒီအမှုတွေမှာဝမ်းမမြောက်နဲ့ Okay Do not rejoice in thisအဲ့ဒီအမှုတွေမှာဝမ်းမြောက်နဲ့စာတိုင်းကိုအနံယူလို့ဝိညာဉ်ဆိုးတွေကိုအနံယူလို့ကျွန်တော်မြင်ရှင်အောင်မြင်လို့ဝမ်းမမြောက်နဲ့နင်တို့ဝမ်းမြောက်ရမှာက
that your names are written in heaven. ကောင်းကင်ဘုံမှာမိမိရဲ့နာမည်ရေးထားခြင်းခံရတာကိုပဲဝမ်းမြောက်ကြပါလို့သခင်ခရစ်တော်ကပြောတယ်အဲ့ဒီဟာကအင်မတိုင်မှအရေးကြီးတဲ့တောချက်တစ်ခုဒီနေ့ရှင်ဘောလုခေရောက်လာတဲ့ခါကျရင်ကောင်းကင်ဘုံမှာကျွန်တော်တို့ရေးထားတဲ့ကျွန်တော်တို့ရဲ့နာမည်တွေကောင်းကင်မှာဘုရားသခင်ကနေရေးထားပြီးတော့ကျွန်တော်တို့နာမည်နဲ့ပတ်သက်ပြီးတော့ရှင်ဘောလုကနေသူ့ရဲ့ theology ဓမ္မအမြင်ပို့ပြီးတော့ချက်လာတာကိုကျွန်တော်တွေ့ရတယ်။ဒါကရှင်ဘောလုအသက်တာထဲမှာကျွန်တော်တို့တွေ့လာမှာဖြစ်တယ်။ဆိုတော့တခင်ခရစ်တော်ခက်မှာသူ့နောက်ကိုလိုက်နေတဲ့လူတွေတမန်တော်တွေထဲမှာသူတို့ကဝိုင်းနေဘူးလားဝိုင်းနေဘူးတော့ဘူး။တခါဆိုလို့ရှင်ခရစ်တော်ကိုယ်တိုင်ကရှင်ယောဟန်16ထဲမှာပြောတယ်နော်။ဒီနေ့သူဟာဖန်ခံမယ်။သူဟာရိုက်နေချင်းခံမယ်သူဆုံးသွားမယ်။ဝိုင်းနေကြလိမ့်မယ်ဒါပေမဲ့ဒီဝိုင်းနေချင်းဘာဖြစ်လာမလဲ။ခဏလေးပဲဖြစ်မယ်အဲ့ဒီဝမ်းနေချင်းဟာဝမ်းမြောက်ချင်းဖြစ်ပြောင်းသွားမယ်ဆိုပြီးတော့ရှင်ယောဟန်16မှာလည်းပြောထားတယ်ကြည့်သူတို့အသက်တာထဲမှာဝမ်းနေချင်းဆိုတာကတမန်တော်ရဲ့အသက်တာမကကျွန်တော်တို့ရဲ့အသက်တာထဲမှာလည်းရှိမှာပဲဒါပေမဲ့ဒီမှန်ကန်တဲ့အရာတွေကြောင့်ဝမ်းနေတဲ့အမှုတွေဟာခက်တာခဏပဲဖြစ်ပြီးတော့မဖြစ်လာမလဲဝမ်းမြောက်ချင်းအဖြစ်ပြောင်းသွားမယ်โอเคကျွန်တော်တို့ခုနကကျွန်တော်ပြောပြီးသားရှင်လုကာ30တဲက20တဲမှာသင်တို့ရဲ့နာမည်တွေဟာကောင်းကင်ပေါ်မှာရေးထားတဲ့အတွက်ဝမ်းမြောက်ကြပါဆိုတဲ့အဲ့ဒီစကားလုံးအတိုင်းတော့မလာဘူးဒါပေမဲ့အဲ့ဒီ theology ကိုရှင်ဘောလုကသူ့ရဲ့အသက်တာအထဲမှာဝိညာဉ်တော်ရဲ့အသီးပွင့်အနေနဲ့ဝမ်းမြောက်ခြင်းကိုသူဘယ်လိုကျင့်သွားတယ် How Paul practice the joy of the spirit ဝိညာဉ်တော်ယေရှုခရစ်ဖြစ်တဲ့အတိအပွင့်ဖြစ်တဲ့ဒီဝမ်းမြောက်ခြင်းကိုရှင်ဘောလုလက်တွေ့ဘလို့အကောင့်ထဲပေါ်တယ်လက်တွေ့အသက်တာထဲမှာဘလို့ကျင့်သွားတယ်ဆိုတော့ကျွန်တော်တို့ဒီမနေ့တော့ကြည့်ကြရအောင်ကျွန်တော်တို့ဖိလိပ္ပိဩဝါဒစာကိုခဏလေးအားလုံးကြည့်ရအောင်ဖိလိပ္ပိဩဝါဒစာကျွန်တော်တို့ဖိလိပ္ပိဩဝါဒစာတအုပ်လုံးကိုကြည့်ရအောင်ဒီမနေ့တော့ရှင်ဘောလုကဒီဖယားသခင်ကနေပေးတဲ့ဝမ်းမြောက်ခြင်းဝိညာဉ်တော်အဖြစ်ရရှိတဲ့ဝမ်းမြောက်ခြင်းဝိညာဉ်တော်ရဲ့အတီးအပွင့်သူကိုယ်တိုင်ပေါ်တာမဟုတ်ဘူးနော်သူကိုယ်တိုင်လှုပ်တာမဟုတ်ဘူးသူကိုယ်တိုင်ဟန်ဆောင်တာလည်းမဟုတ်ဘူးနော်ဝိညာဉ်တော်အဖြစ်ဖြစ်လာတဲ့ဝမ်းမြောက်ခြင်းကိုဘလို့အသုံးပြုတယ်လေလက်တွေ့ဆိုတော့ကျွန်တော်ကြည့်ရအောင်ဖိလိပ္ပိဩဝါဒစာအခန်းကြီး1အငယ်3ကနေကျွန်တော်တို့ဖတ်မယ်ငါသည်စူတောင်းပထနာပြုသောအခါကဝမ်းမြောက်သောစိတ်နှင့်ဝမ်းမြောက်သောစိတ်နှင့်သင်တို့ရှိသည်များအဖို့ကိုအစဉ်စူတောင်းပထနာပြုလျက်သင်တို့ကိုအောင်မေးသောအခါကသင်တို့ကိုအောင်မေးတဲ့အခါကသင်တို့သည်ရှိဦးစွာသောနေ့ရက်မှစ၍ယခုတိုင်အောင်ဘလောက်ထိသက်သာရှိလဲကျပထမရက်နေ့ day 1ကနေခုချိန်ထိ the last day ထိဧဝံဂေလိတရားကိုဆက်ဆံ၍ခံစားကြောင်းကိုငါထောက်သဖြင့်ဘုရားသခင်ယေရှုတို့ကိုချီးမွမ်းပါ၏ကြည့်ပါဦးဖိလိပ္ပိယုံကြည်သူတွေက day 1ကနေစပြီးတော့ဒီကနေ့ရှင်ဘောလုစာရေးနေတဲ့အချိန်အခုရှင်ဘောလုစာရေးနေတဲ့အချိန်မှာတက်စာရှိရှိအဆုံးထိအဖို့တော်မြတ်မှာထောက်ပန်းခြင်းအဖြစ်ပါဝင်နေတယ်အဲ့ဒါကိုထောက်ပြီးတော့မလုပ်လဲသူဆူတောင်းတဲ့အခါမှာဝမ်းမြောက်သောစိတ်အပြင်းနဲ့ဆူတောင်းအလကားချောက်ပြီးတော့ဝမ်းတာပြီးတော့ဆူထူတောင်းတာမဟုတ်ဘူးအကျိုးအကြောင်းရှိတယ်ဖိလိပ္ပိယုံကြည်သူတွေရဲ့တက်စာသူတို့တွေရဲ့ဧဝံဂေလိလုပ်ငန်းမှာပါဝင်ထောက်ပံ့မှုအဲ့ဒါကိုအောက်မေ့တိုင်းအောက်မေ့တိုင်းအဲ့ဒါကိုထောက်ပြီးတော့သူ့အကြောင်းကိုထောက်ပြီးတော့ He prays with joy.ဝမ်းမြောက်ခြင်းအပြည့်နဲ့ဆုတောင်းတယ်အိမ်မတန်ရေးကြီးတယ်ဒီကနေ့ကျွန်တော်တို့အသက်တာထဲမှာကျွန်တော်တို့ဘယ်လိုဝမ်းမြောက်နိုင်မလဲဖခင်သခင်ပေးတဲ့ဝမ်းမြောက်ခြင်းဝိညာဉ်တော်ပကတိအကျိုးဝမ်းမြောက်ခြင်းကိုဘယ်လိုကောင်းထည့်ပေါ်မလဲကျွန်တော်တို့တက်စာရှိရှိအမှုတော်ထဲမှာပါဝင်နေတဲ့အချက်ကိုကြည့်ပြီးတော့အကုန်ကြခိုင်နေတဲ့လူတွေနာယီပေါင်းများစွာရင်းနှီးတဲ့လူတွေချွေးတွေမျက်ရည်တွေအရင်ခံပြီးတော့အလုတ်လုတ်တဲ့လူတွေသူတို့တွေကိုအောက်မေ့ပြီးတော့ဒီကနေ့ကျွန်တော်တို့ဝမ်းမြောက်လို့ရတယ်အဲမတိုင်းမှရေးရှိတယ်
ကျွန်တော်တို့အဲ့ဒါတွေကိုမတွေးဘူးဆိုရင်တော့ဝမ်းမြောက်နိုင်မှာမဟုတ်ဘူးဝမ်းမြောက်ခြင်းနဲ့ဆုတောင်းလို့ရမှာမဟုတ်ဘူး Okay နံပါတ်1နံပါတ်2နံပါတ်2ကျတော့ဗာလဲဆိုလို့ရှိရင်ဟိုအခန်းကြီး1အငယ်18ကနေကျွန်တော်ဖတ်မယ်သူဖြစ်၍အဘယ်သို့နည်းကောက်ချက်စိတ်နဲ့ဟောသည်ဖြစ်စေသစ္စာရှိ၍ဟောသည်ဖြစ်စေအဘယ်သို့သောအဖြစ်ဟောသည်ဖြစ်စေခရစ်တော်ဤတရားကိုဟောပြောခြင်းရှိထိုအကြောင်းကြောင့်ငါသည်ယခုဝမ်းမြောက်၏။နောင်၌လည်းဝမ်းမြောက်လိမ့်မည်။ဝါ။သူဘာကြောင့်ဝမ်းမြောက်လဲ။သူဘာဖြစ်လို့ဝမ်းမြောက်တယ်လဲဆိုလို့ရှိရင်သူ့ကိုလူရိယာဆန့်ကျင်တဲ့လူအများကြီးပဲ။သူ့ဖက်ကိုပါတဲ့လူများအများကြီးပဲ။ကောက်ကျက်တဲ့စိတ်နဲ့သူ့ကိုဆက်ဆံတဲ့လူလည်းရှိမယ်။တကယ်ကောင်းတဲ့စိတ်နဲ့ဆက်ဆံရလို့ရှိမှာဘလို့ပဲဖြစ်ဖြစ်လူတွေကဆန့်ကျင်ခြင်းမဆန့်ကျင်ခြင်းကိစ္စမရှိဘူး as long as the truth of Christ is preached ခရစ်တော်ရဲ့အဝင်ကလေးတရားဟောနေတဲ့ရွေးကာလပတ်လုံး he rejoices ခရစ်တော်၌သူဝမ်းမြောက်တယ်အဲမတားရည်ရှိတယ်ကျွန်တော်အောင်မြင်တာမအောင်မြင်တာကိစ္စမရှိဘူးကျွန်တော်နာမည်ပါတာမပါတာကိစ္စမရှိဘူးခရစ်တော်ရဲ့အမှန်တရားဧဝံဂေလိကိုတနည်းမဟုတ်တနည်းဟောပြောခြင်းခံရတယ်ဆိုလို့ရှိရင်ညအဲ့ဒီပုံမှာကျွန်တော်တို့ဝမ်းမြောက်တရား over the truth proclaimed over the good deeds the support given to the gospelအမှုတော်အမြတ်အတွက်ပေးကမ်းဆွန့်ကျက်ထောက်ပံ့ခြင်းအမှုကိုကြည့်ပြီးတော့ဝမ်းမြောက်ရမယ်။ဘုရားသခင်ထာဝရဘုရားသခင်ရဲ့တရားတော်ဖြစ်တဲ့ခရစ်တော်ရဲ့ဧဝံဂေလိတရားကိုဟောကြားခြင်းခံနေရပြီဟဲ့ဆိုလို့ရှိရင်ကိုယ့်ရန်သူပဲဖြစ်ဖြစ်ကိုယ့်ပဲမုံကိစ္စမရှိဘူး။ဝမ်းမြောက်ရမယ်။အဲ့ဒါနံပါတ်1။နံပါတ်3မှာနံပါတ်3ကတော့အခန်းကြီး1အငယ်20နဲ့5နဲ့26ချက်ထိုသို့ရှိလိမ့်မည်ဟုယုံမှချင်းနှင့်ကင့်လွတ်သည်ဖြစ်၍သင်တို့ရှိရသောငါတပံရောက်လာသောအဖြစ်သင်တို့သည်ယေရှုခရစ်ကိုအမည်ပြု၍ငါအတွက်ကြောင့်သာ၍ဂုဏ်ယူဝမ်းမြောက်ခြင်းရှိစေခြင်းကသင်တို့သည်ယုံကြည်ခြင်း၌တိုးပွားဝမ်းမြောက်မည်အကြောင်းငါသည်ကိုယ်ခန္ဓာ၌နေ၍သင်တို့ရှိသည်များနှင့်ပေါင်းဖော်ရမည်ဟုငါသည်သူဝမ်းမြောက်မဲ့မျှော်လင့်ချက်တစ်ခုကတော့သူဟာဆက်လက်အသက်ရှင်ပြီးတော့သူတို့စီရောက်သွားမယ်ဆိုလို့ရှိရင်အဲ့လိုရောက်သွားခြင်းအဖြစ်နံပါတ်1 Philippi over Philippi ယုံကြည်သူတွေကဝမ်းမြောက်လာမယ်ဆိုလို့ရှိရင် That's good See ကိုချောင်းလူတွေကဝမ်းမြောက်တယ်ဆိုရင်အဲ့ဒါကောင်းတယ်ကိုက Philippi အခုကထောင်ရောက်နေလေထောင်ထဲမှာထောင်ထဲကနေ Philippi အသင်းတော်ကိုပြန်ရောက်လို့ Philippi အသင်းတော်ကဝမ်းမြောက်မယ်သူသိတယ်အဲ့ဒီဝမ်းမြောက်ချက်အင်မတန်ကောင်းတယ်နောက်တစ်ခုကပါလေသူချောင်းအဲ့ဒီသူတို့ရဲ့ယုံကြည်ခြင်းဟာတိုးပွားခြင်းရှိမယ်ဒီကနေ့ကျွန်တော်တို့တွေကကိုချောင်းသူတပတ်ကိုယုံကြည်ခြင်းတိုးပွားမှုရှိလားရှိရင်ဝမ်းမြောက်ကိုချောင်းယုံကြည်ခြင်းတိုးပွားတာမဟုတ်ဘဲအဲ့ဒီယုံကြည်ခြင်းတွေကဆုံယုံသွားမယ်ပျက်စီးသွားမယ်ဆိုလို့ရှိရင်ဒါဝမ်းမြောက်စရာအကြောင်းမရှိဘူးကျွန်တော်ဝိညာဉ်တော်ကပေးတဲ့ဆုဝိညာဉ်တော်ကပေးတဲ့အတီးပွင့်မယ်ကျွန်တော်ဝမ်းမြောက်မယ်ကျွန်တော်ဘာပဲဖြစ်ဖြစ်ကျွန်တော်ကြောင့်လူတွေကစိတ်ပြည့်ရင်လည်းကျွန်တော်ကြောင့်လူတွေကသူတို့ယုံကြည်ခြင်းကြသွားရင်လည်းပဲမလောက်ပါနဲ့အဲ့ဒါကချမ်းသာနဲ့မညီဘူးချမ်းသာနဲ့ညီတာကတော့ကျွန်တော်ချောင်းတင်းတို့ရဲ့ယုံကြည်ခြင်းတိုးပွားမယ်ဆိုလို့ရှိရင်ဒါဝမ်းမြောက်စရာကောင်းတယ်ဆိုတော့ joy over the progress and the growth of faith a life ကျွန်တော်တို့ဒီကြောင်တနည်းမဟုတ်တနည်းလူတယောက်ရဲ့ယုံကြည်ခြင်းအသက်တာဟာတိုးပွားလာမယ်တိုးတက်လာမယ်ဆိုရင်အဲ့ဒါကဝမ်းမြောက်ခြင်းပဲအဲ့ဒီပုံမှာဝမ်းမြောက်တယ်။ Okay အဲ့ဒါနံပါတ်3အဲ့နံပါတ်4မှာကြတော့ကျွန်တော်အခန်းကြီး1အခန်းကြီး1အငယ်ဟိုကနေကျွန်တော်ဖတ်ချင်တယ်1ကနေကျွန်တော်ဖတ်ချင်တယ်1ထိုးချောင်းခရစ်တော်၌တသက်ခြင်းမေတ္တာနဲ့ဆက်ဆံသောချမ်းသာခြင်းဝိညာဉ်တော်နဲ့မိတ္တာရာဖွဲ့ခြင်းတနာဆောင်မခြင်းတည်းဟူသောအရာတစ်စုံတစ်ခုရှိလေသင်တို့ဒီအချင်းချင်းချစ်ကြ၍စိတ်မကွဲပြားပဲတလုံးတဝါတီကြံစီခြင်းနဲ့တကွာသဘောတည်းကြီးတညွတ်တည်းရှိသောအဖြစ်ငါဝမ်းမြောက်စရာအကြောင်းကိုဆုံးလင်းစေကြလောရှင်မောလူက
You know, Yonji Duri, Philippi Owara Sarema, Philippi Yonji Duri Ga, Ninoria, a chinchin chibiro, a chinchin Yonji China, Tanyi Tanya di Shijame, Silong Jame, Soloshi, Naya Wamya Chin, Bobiro, Solin Sejari. Eh, do Wamya Chinga, a yame, Shabiro Wamya Chimabu, a Jew, a Jumbo, a Chick, another Wamya Chin. Luria, through a tetari, two walare, through a yungi chin, chiwa la mabe, one yaw lareha, di one yaw chinga, let two ma degree shige. Song lane chin, though yaw nande, one yaw chin. So two one yaw chinga to gong gong nale, di one yaw chigo to chin doni, right? I jump up to listen, eh? Yungi do niegori, CC lo no neja, the yaw net the yaw chicha. Yungi chin say the border to be a tashinja. Eddie Lone Chiambi, you know your one health single level, so Lindsay Java. Amazing. It's the joy of the same spirit of faith shared by believers, or the unity of faith shared by the believers. Yongji Duri Chin Chinga, Si Long Biro, Chicha Chiambi, General One Health Chin Yama. Shimolika Dario to Toligo. Usabe, do me a one yard chingle, Toma bet to Sonin and to did it. Isu Grigale dabe piora to get it get up. Mago chiing up in Yero go tinja, Mago chi, needle attention at Chicha. Bomo, Biro, Sonin, a one yard chinga, Toma shide, Surago, Dule, the city song Yer and Biore. Again, I'm a medley, Namanga Namanga, Majaro, a canjin nick, and ye. ဆက်ချောက်ပါကျွန်တော်ဖတ်မယ်ထို့သောပြုလင်ငါသည်အကျိုးမရှိဘဲလည်းပြည်သည်မဟုတ်အကျိုးမရှိဘဲလည်းကြိုးစားအားထုတ်သည်မဟုတ်ကြောင်းကိုငါထောက်၍ခရစ်တော်၏နေရနာကုံယူဝါဝါကျော်ဝါမြောက်ခြင်းရှိလိမ့်မည်ထို့မြတ်မကတိတော်ယုံကြည်ခြင်းကိုတင်လှူပူဇော်သောရစ်ပေါ်မှာငါကိုလောင်းတော်လဲငါဝါမြောက်ခြင်းရှိတင်းတို့ရှိသည်များနဲ့အတူငါဝါမြောက်ခြင်းရှိထိုနည်းတို့တင်တို့လည်းဝါမြောက်ကြလော The fruits of service. Do look at a mood, do ya a mood or sound like a chinimobu, do ya choose a mood, a chinimobu, do bure hari, do hore hari, do jire sari, do pure sari, not so terrible, eh? A chinimobu. A chinimora go to Tirekama, the next credo go to Tirekajai, Chinoga, going you bureau one year only to Tiri. Do one yaw need a lashire, do one yaw oma o ledire, do one yaw rama soli nid a ledire, soli senena chongi le to dire. One yaw chine patain, to tolego, very well vast pere, a gong a sin to tolego, danso, nalere, poku pere. Genoro, savisti, genoro ya seka muri, genoro ya pesa muri ya. A chenny mahobu, a chotege shinire, Surago, taupido. Digne, shimolu, one yard. Do the coup yodire, and yes, a condemma. Dinoya yungi chingo, din lubuzo, do yebo, mangago, don laundole, one yard chinchi. Do re yungi ching apolunga, go go ye at the dago, yet the gong away. Balin boma, buzo ne yare, a pain bank hane yare. Hey, loop, send it in the Babzilla. Why am I out there? Privilege to serve. The Ude Yao Adwe, the Ude Yao Ya Yungi Chin Adwe, don't lay out your Yungi Chin Adwe, you know, at that ha, being by name, second name, a Kunshi. There, we must be rejoicing. I imagine, or one yard. Baloko imabinichinale, Baloko, a time one never nichimale, Babiloko, Simbirin, amabinichimale. There must be joy when we can give our life for the faith of others. Jono yungji, jono ro tu miya atwe. Tu dvaya yungji chen atwe, mimi atata ku, zikau lo, buzo kwe shen yin. Eri atwe chan, wan miya yam. Ma buzo chen mene mene yam, buzo chen yam, eri bo ma wan miya yam. Shinpo lu. Arama, the fruit of the spirit. So, you know, the man, nga chao, yao da bi. Nene ro shi de. Da me, po bi lo se wun sa zi a kong le re ku ga.
Now, check a ye, nick, Nasana Goma. Though she, eh? The King Biago Taulia, one yard or say net, do go lekanjano, the boja. Babylon is all the caro. Epaphrodica, Philippigan, a bureau, a polo town, them a young lady, Yoma, Yoma, do go busu song shoppers or a pool like it. Through ye, pasta lubiola, pasta lee. Do got the canary, pseb bureau, my piano can see my suit down, eh? Piata king got the Navalo to suit on a piata king at the Nari a dread. One at chingo, a sinsin, a tete, machizo, le red dread. Piata king got, do your suit on chingo, pseb, shimbolu. I don't shimbolu got to imatama one out there. Do go to the kaja, eh? No? Philippi Dino got a one yama. The other junk, drury, le one yaw. Drugo, do go silver mess of blood, epaphrodico to silver light. General Below Constantale solution of joy over answer prayer. General Piata King of Sudan, Piata King of Sudan and Murishi, the Piata King of General Sudan Checo, a Pibirane. Wow, automatic joy. One yon yam. Mate, who Sudane, what they will be at the Nare. So, Babsele, a young one yon. Answer prayer. Digging a message on a general level at two hours. Piata can general go bar a pity pay the lay. Any bomb, my one yachin shiba. No? A motor song at a cook. Mimi at the dog will bail to the yard at a cook. Booze on the yard at a cook to lay. One yard bar. Okay? Okay, now check. Chop, cool. You got all shit. I can't eat though, and yet, dip, tema. จุนเตยโตสกาหูมูกางั่นญีโกรุทะคินพยาไนวันหมี่ยวชินชิจาลอะคันจีเลอัญญะเลเดมาทะคินพยาไนอะเสมะเป้วันหมี่ยวชินชิจาลอตะพายงาสูดีกาวันหมี่ยวจาลออะเรอะคันจีตงติเนอะคันจีเลอัญญะเลกาโรจนเราทะคินพยาไนวันหมี่ยวชินชิจาลอ တပိုင်းငါဆိုဒီကဝမ်းမြောက်ကြပါအဲ့ဒီဟာကအေမတိုင်မအဒီချိန်ရောက်မှပဲသူကနော်ရှင်ပေါ်လို့ရေးတဲ့စာကိုတေချာကြည့်တခင်ဖျားနိုင်ဆိုတဲ့စကားလုံးကသူတုံးတာအဲ့ဒီမတိုင်ခင်မှာတခင်ဖျားနိုင်ဆိုတဲ့စကားလုံးမတုံးသေးဘူးဘာဖြစ်လို့လဲခုနကကျွန်တော်ပြောတယ်ရှင်လုကာ 30:20 နတ်ဆိုးကိုနိုင်ရသောကြောင့်သာဝမ်းမြောက်ခြင်းမရှိကြနဲ့သင်တို့၏နာမည်များသည့်ကောင်းကင်စည်ရင်၌ဝင်သည်ကိုဝမ်းမြောက်ခြင်းရှိကြလောလို့ခရစ်တော်ကပြောတဲ့ဟာကိုရှင်ဘောလုကသူ့ရဲ့အသက်တာထဲမှာသူအသုံးချတာကသခင်ဖျား၌ဝမ်းမြောက်ကြလောသခင်ဖျား၌ဘာဖြစ်လို့ကျွန်တော်တို့ဝမ်းမြောက်မလဲဒီသခင်ဖျား၌ကျွန်တော်တို့ရဲ့သခင်ဖျားနဲ့ကျွန်တော်တို့ရဲ့ Eternal truth, Boma. Then we are rejoicing. Edible, one yapo said. သူဟာကျွန်တော်တို့ရဲ့သခင်ဖြစ်ပြီးတော့ကျွန်တော်တို့ဟာသူ့ရဲ့ဂျွန်းနေသူ့ရဲ့တာသမီတွေဖြစ်တဲ့အတွက်အဲ့ဒီဟာကဒီကနေ့လောကမှာခံစားနေရတဲ့ရင်ဆိုင်နေရတဲ့အခက်အခဲတွေကြောက်စရာကောင်းတဲ့အရာတွေဘယ်အရာကမှအနောက်ရှက်မပေးနိုင်ဘူးမဖြစ်စင်းတော့မဖြစ်စင်းနိုင်တဲ့အတွက်စာရဲလည်းမဖြစ်စင်းနိုင်ဘူးဘတ်တူကမှလာပြီးတော့ယူပြီးတော့နှုတ်ယူလို့မရတော့တာဖြစ်တဲ့အတွက်အဲ့ဒီအမ
rejoice. One young. Tong tema she need on yalebe, one young. Babylon, Tong tema le crido ye chim said it. Tong tema le piaya tapset. Luria yin by an easy, don't cry out at tindere, dime babsede. Do a mere the apostle of Christ. Crido at my nobsede. Do a mere piadic in Madame Chede, da, the me.
ဒီကနေ့ကျွန်တော်တို့တခင်ဖခင်နိုင်ဝမ်းမြောက်ကြတော့ကျွန်တော်တို့ရဲ့နာမည်တွေကျွန်တော်တို့တွေအကောင်းကင်စည်ရင်ဝင်တဲ့အမှုကိုကြည့်ပြီးတော့ဝမ်းမြောက်ကြရအောင်ကျွန်တော်တို့အသက်တာအแทမှာထိုအမှုကဘသူကမှဘယ်တော့မှနှုတ်ယူလို့မရတော့တဲ့အမှုဖြစ်တယ်ကျွန်တော်တို့ဒီကနေ့အမှုတော်ဆောင်တာဟိုမှာခဏလေးနတ်ဆိုးတွေကကျွန်တော်တို့ကျွန်တော်နတ်ဆိုးတွေကိုကျွန်တော်အနိုင်ရတာခက်တခဏအပေါ်မှာဝမ်းမြောက်ခြင်းအရင်မရှိဘူးအဲ့ဒီမှာမဟုတ်တကယ်စက်မှန်တဲ့ဝမ်းမြောက်ခြင်း permanent ဘယ်တော့မှမပြောင်းလဲတော့တဲ့ဝမ်းမြောက်ခြင်းအကြောင်းတရားကကျွန်တော်တို့တွေကဖခင်ရဲ့သားသမီးတွေဖြစ်တယ်ကျွန်တော်တို့တွေကကောင်းကင်စည်ရင်းဝင်တဲ့လူတွေဖြစ်တယ်အဲ့ဒီပေါ်မှာကျွန်တော်တို့ permanent ဝမ်းမြောက်ဖို့အမြဲတမ်းအစင်ထာဝရဝမ်းမြောက်ဖို့ဖြစ်တယ်ကျွန်တော်တို့ရဲ့ဝမ်းမြောက်ခြင်းက personal လည်းဖြစ်ရမယ်ကျွန်တော်တို့အထဲမှာကျင်းဝတ်နေတဲ့တိုင်းစုံမညီတော်ကကျွန်တော်အထဲမှာပဲရှိတဲ့အတွက်ဒီကနေ့ကျွန်တော်တို့ဝမ်းမြောက်ခြင်းကကျွန်တော်တို့ရဲ့ personal ဖြစ်ရအဲ့ဒီဝမ်းမြောက်ခြင်းမျိုးကအခုနောက်ကကျွန်တော်ပြောထားတဲ့အကျိုးအကြောင်းတွေများရှိရှိတယ်အကျိုးအကြောင်းပေါ်မှာမူတည်ပြီးတော့ practice လုပ်ရကျွန်တော်တက်တာထဲမှာကိုယ့်ကိုဝမ်းမြောက်အောင်မှန်ကန်တဲ့အမှုပေါ်မှာဝမ်းမြောက်တတ်အောင်မလုပ်ရမလဲလေ့ကျင့်ရမယ်We must practice joy. Like Paul, Shimbolu ke na. So, jono ro tida thay ma, tan so wun yinro ka o so re, jono ro ye tida re. Tan so tu wun yinro ye a tiip se re, wan miao che. A lo a liao, tan so wun yinro ka ne, pe re, wan miao che. Jono ro nuk pato, kan ju biro, eri nuk pato, a si ka, jono a teka ne, piyan biro, tra la biro, a pe ni, a pse ji po la re ka ma. Eri wan miao che ya, a lo a liao si la ma, pse de. အဲ့ဒါကြောင့်ဒီဝမ်းမြောက်ခြင်းကကျွန်တော်တို့ခေတ္တကဏဟိုင်ဆောင်တဲ့ဝမ်းမြောက်ခြင်းမျိုးမဟုတ်ဘဲနဲ့ personal permanent ဖြစ်ဖို့အင်မတန်ရေးကြီးတယ်ကျွန်တော်တို့ကိုယ်တိုင်ရဲ့တကက်အတွင်းကနေဝမ်းမြောက်ခြင်းကျွန်တော်တို့အမှန်တရားမပြောင်းလဲတော့အမှန်တရားပေါ်မှာအခြေခံထားတဲ့ဝမ်းမြောက်ခြင်းကျွန်တော်တို့ကိုယ်၌ကိုယ်ကအတိတရားအပြည့်နဲ့လက်တွေ့ကျင့်နေတဲ့ဝမ်းမြောက်ခြင်းအကောင့်ထဲပုံနေတဲ့ဝမ်းမြောက်ခြင်းဖြစ်ရမယ်ဖျားခြင်းကောင်းချီးပေးပါစေ